Tisa abado. Siaro tangaro miani. Jaya la jare baji badui. Jano api yueri. Jano uji yueri. Au masire jano aku yueri. Jano nyi yueri. Jano ami yue, ado yue. Ama yue, nama yue. Alo mingala ba, alo nukun sata ba. Loka ma to ma ve ni ni. Miu ma ve ni ni. Sima kong ne duwa ayu. Aku jenah saya ni mah, si kang kelana sudah lurai biar ni jadi segelung ni ba. Tiada bogo miasi dalam, mati tiada bogo ni le amia abia si de. Cakap ya. Si kang kelana ni dah biar ni dah, si sudah bagu biar dah, biu biar dah. Cukup aja urut jadi ngontong macam ni nanti mata jadi bau dah, cung miasa. ติดติดจังเนี่ยปัตตาเปียติดตุติจังเนี่ยพี่โอนี่ด่าไม่ท้อท้อเลยซีสุดติดซีอะไปยามาหมู่เพื่อนนะกันดาเวโลกามาปีนยามาเตเตตุองค์นองเนเรตุเนี่ยบองเตียร์อะไรขลุ่ยได้นะขลุ่ยได้เดียร์ชีจินลันตัวเองลันอะพี่โอนี่เดียร์ปีนยามาชีเรลูนี่เนี่ยลันชองเองลันกุลกันลันพี่เดียร์ชีไม่ยอมไหน สีสุดเลยตัวเดียวกันที่กันนี่จังหวะนี้กูอุดรนี่ปัจฉาเลขาธาดาจังหวะนี้ไปเนี่ยมีสุบิสีชาธาไอ้นี่มาวินเนี่ยนี่ขาธาเรออุดรนี่ขาธาดาสีอะไรเราเลยเราบอกอย่าไม่รู้ยะดากาสีอาลงตีกันสุดละพากูเบียวได้มันมีอะไรบอกตัวทุกขิดาเต็มอยู่บอกตัวไม่ได้เลยมาจากปอเนี่ยบอกเนาะต้องวิลี่เนี่ยตัวชูจากสูดอพิเดียดาจะคงเสียไหมกองมาได้ก็กองมาเลยเนาะ นอกจากนี้เนี่ยหลังเช้าแล้วขลุ่ยได้เด้อมาดูน้ำมาดูแกงงั้นจะมาเรียนเมย์ไหมเนาะกันสุดละพาวเบียร์อะไรสีกันกันสุดละตัวเดียวมีกันนะผู้มันนี่เรียกปกุฎิฮะกันกูใครข้าอ๋องเศร้าจะบีมันนี่อะไรกันกูใครข้าอ๋องมาเศร้าจะไปดีได้ไหมนี่เมื่อสุกันก็ว่าอยู่บีอันเดียมีอะไรมันนี่เต็มมืออะไรสีกัน กันแล้วนะกันแล้วนะฮัลโหลปั๊บปั๊บโคตรกันนะโคตรกันนะนักคุ้มปังนะกันแล้วนะพักกันหลุดไปมีปีนี้ชิสันปีนี้ชิสันลองลาซังเลยไงโอเคไปบ้างพามาขึ้นอะไรมาเป็นมีอะไรที่สารีน่าอีสิโม่ปรีดกันเลยมันจะเนี่ยเจี๊ยนนี่ละอะไรอาจจะว่าเรื่องมีปรีด จะไม่เอเดเซนายดูไม่ชีโร่กูก็เดดูมีว่าซ้อมเวนตีเด้โอเคบ้าแต่จะน้องคนนั้นนายทราบดีไซน์เพียวใหญ่กว่าเด้งั้นจะมาดูเนาะนี่แกเราไปเด้บ้าเล่ามาเล่าเนี่ยที่ได้งดูไทยน่าดองเบี้ยมันเนี่ยปูดาลีเนาะปูดาจะน้องรู้มันเนี่ยเลยแต่อาการนี่เราเนี่ยแกจะน้องโตหน่ายมาไซน์ตีหน่ายเนี่ยบ่เนาะลีหน่ายเวงานหน่ายจะเราจะน้องไซน์น้าอะไรด่าบ่มาดูเนาะน้าอะไรบีช่องหน่ายจะเราจะน้องตาหน่ายเวน้าเนี่ยคนนั้นหน่ายจะเรา โยธาใหญ่เด็กโยธาใหญ่สาบิดีเด็กเนาะกูอยากเนี่ยปูเนี่ยเนาะเขาไม่รู้มีว่าโอ้กูเล่ไปเนี่ยมุกบ่าวมีอะไรส่งมาไม่รู้มึงกูอยากนี่กินนี่เลยจ้ะปูเลยมันยากจ้ะเราเลยอีทว่าเปล่าเหรอเอ้ยชาติอุดรมาบรรลุความเล่สุดหรอชาติอุดรเล่งเงินนี่เรื่องกาลสุดหรอเฮ้ยเขาเปลี่ยนนะเขาเปลี่ยนนะเลี้ยงเงินนี่เรื่องดูดูไปเลยสามตับบีมันจะตีตาเลยชาติอุดรเล่งเงินนี่เรื่องกาลสุดหรอชาติเดียมันแม่ ชาติมันมาเนี่ยขาจะรอดีพี่ไม่ต้องเนี่ยขามิวจ้ะรอเอาเพื่อนที่ชอบกูอย่าดีอุดรกว่าใช่อุดรเก๋ที่อะไรมิวกันมาคุยมิวมาคุยมิวเยอะกว่ากันอองซีอะเยอะกว่าขนาดนี้น่าท้อเนาะสีกันดีลุยดำมือเด็กสีกันไม่ใช่อารมณ์อะไรมาพี่เอาไหนมือเชื่อไม่เอาไหนเก๋คือจะน้องใส่เนี่ยมาลุชโนนายกูจะน้องอเมย์ จะน้องคุยบิวจะไม่ยาวเป็นเมนูลูชโนรีสกับบิวมาหรือปะดูว่าบิวใครนะอ๋อภาษาบาลีภาษาบิวมาบอกตัวภาษาบาลีลูกเขาเนี่ยชอบอะไรบอกอะไรเรื่องบิวหรอไม่ใช่ของอะไรว่าเช่าหรือเดียวมันแต่ว่าที่บิวอาศัยอย่างบิวที่เราบิวมาเราเนี่ยไม่เราเนี่ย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 เราเนี
ကိုကြွေးကုန်ပြီကဲဟုတ်ပြီလူရှင်တော်နှစ်ယောက်စိုင်းထဲမှာဘာလောက်ဖို့လိုက်လာတာလဲဘွားတီးဖို့
แกกบัวกูน้าเลยกว่ากูลงมาลงงานตีบิดากูเมจากูตีบิดาโอเคเมนูไก่ท่าได้วาริอ่ะไก่ท่าบ่ล่ะตีบ่ล่ะตีบ่อ่ากะลีดิบ่ดาเนาะดูมาอ๋อกว่าต้องอยู่น้องขอละกว่าเมนูเนี่ยลุ้นๆเนี่ยละกว่าง้าโอ้ใส่ไม่เผ่าลงให้กาอญูดิตุ้ผีเนี่ยงาเนี่ยตะไงจีนนี่โตดะหอดะหอดะไม่ยอมไม่จีเนาะตะมี้เนาะต้าเนาะตะมี้ต้าเฮ้เมียดาเฮ้ต้าได้ตะมี้ดิเอ้คะลีดิมากวยเหมี่ยวมากะลีลุ้นแต่เสร็จชิหลอดดิ เมียอ๋อคลีลุเตเสร็จชิไม่ใช่ติจิเมนมาดีမျိုးหลุดไล่ไปอ๋อตะเกยชิเดคลีลุเตเสร็จเมียแหละหล่ะงาญ่เนี่ยงาดีอ่ะนี่มีงาขอไปกาลานาโอตัวတော့ไอ้นั่นเลยมางาคลีลุเตเสร็จจีมองนี่แหละงาตุ้ยแกบลูมองจิลิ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 มาตาอะห่อเตยอะคันมะลงลุหล่ะสิตาจิโยนี่ตาแล้วเนนก่อนนี่ญาญิหมูเนี่ยถั่วๆล่ะเมนูหมัดอ่ะโอเคจุ๊บเลยเฉจุ๊บเลยเฉอะคันน่ะมางาหยาเนี่ยแกก้องมีปริเตงาทาดาดิ ไอ้แกมากุยมิ้วสรว่าตึกบียินจี้เดมิ้วอนุปัญญาตะอ้าโกอาเปดมิ้วหอบพี่เนาะจนดีนาเล่ก็จอกบาคองอีไซมาตีดอแล้วมันตะจีวอกๆกวยเว้ยเปียอะกูนอนตะคอกยောက်แกอยู่มันตะจีปี้ชันนี่ล่ะแกง่าถ่าดาไซสรจอมิไซสรบาเล่น้าถองจี้อ๋อเนาะตะบုတ်น่ะบုတ်ไม่ปี้ญาเน่เนาะไม่ปี้ญาอูเด้ล้อกามาปี้เน่ตูหาพี้ตัวดัดเด้มะถ่าเนาะปี้ล้นเน่ตูหาพี้ตัวดัด พี้ล้นเนาะบาผิดตรงมวยตัวแล้วกะตะนี้โทรมาถูกบ่ล่ะถ้าโทรมาไล่เฮ้ตะโกเนี่ยมาพุ่งไปตรงแน่มาอูแท้ไหนน่ะบ่ตะเนี่ยโทรงาไม่โทรเนี่ยงาใต้ฉินิมกองเนาะอะแล้วปี้ล้นเนี่ยตูหาพี้ตัดเด้เนี่ยพี้ล้นเนาะมวยเด้มวยเด้โหบ่ง่ะยုံสิเด้อจนเราหลูမျိုးใต้ปี้ญาเด้ไม่ปี้ญาเน่เนาะงาจะมาเนี่ยบูดาเฮ้ปี้เนี่ยกองเจ้อีฮะตูเนบูดาบ่ปี้เนี่ยล่ะ โม่อยู่อ่ะเนาะเลยโม่ก็เลยย้อนน่ะไอ้ตึกกูตึกไหนมูไอ้ปี้เจ๊ตัวอ่ะดูกูปี้นี่จ้ะปี้ล้นเนาะไว้ปี้ยาสิล่ะตัวอ่ะดูกูปี้นี่จ้ะปี้ล้นเนาะไว้ปี้ยาสิล่ะตัวอ่ะดูกูปี้นี่จ้ะปี้ล้นเนาะไว้ปี้ยาสิล่ะตัวอ่ะดูกูปี้นี่จ้ะปี้ล้นเนาะไว้ปี้ยาสิล่ะตัวอ่ะดูกูปี้นี่จ้ะปี้ล้นเนาะไว้ปี้ยาสิล่ะตัวอ่ะดูกูปี้นี่จ้ะปี้ล้นเนาะไว้ปี้ยาสิล่ะตัวอ่ะดู
ည်ဒီလိုပဲသတ်မှတ်ပြရတယ်ဟုတ်ကဲ့နော်အားလုံးကျွန်တော်ဆရာတွေလို့ပဲသတ်မှတ်ပြရသည်ကဲအဲ့တော့ကျွန်တော်တီးကျင်တာလေးကဆိုင်းအရသာပေါ်လွန်အောင်ဝါကင်ထားကြတာဟုတ်ကဲ့လုံးပါချမချမမကွေးမချမမင်းကမကွေးမချတာဟုတ်ပေါ့မင်းကမကြည့်မအောင်လည်းချပါเนี่ยก็ไม่ใช่อ่ะเก๋ก้าวมีวาลีนี่ก็อยู่ไซด์เนาะอลุษะมาเปี่ยวหมดลาดาหมดอติลงจีน่าจ้ะကွင်းတီးဆရာတနေ့လေလုံးအိတ်နေရတာကိုအေးမဝအောင်ဟမ်တီးတဲ့နေရာငေါ့ရင်ငေါ့တယ်လူကြတဲ့ပြောပြောတယ်နဲ့ရှက်ကြကိုလှုပ်တာလေးကိုလည်းမှန်လားလဲကြည့်ဦးတူပိတ်တူပေါင်ကြည့်တူပိတ်တူပေါင်ကြည့်ပြိတ္တနောက်နေနေလောက်ဆိုဘာဖြစ်လို့တော့တူပိတ်တူပေါင်ဖီတူပိတ်တူပေါင်ဖီနဲ့သတွေးနေနဲ့ထွေးနေတာတခေါ်တော့ခေါ်ပါတယ်ဆိုသတွေးရဟိုကြားအထွက်ဒီကြားအထွက်နေပြေပြေပြောနေဒီစကားပါလေအပြောမေမင်းကလေလေခိမနာသေမခေပြောမှာပြပြောလို့လည်းမကြိုက်ဘူးကိုသွားခေါ်တယ်လူသိရသူ့ပေဖို့ကဖြီး
ရှေ့ကလေးတွေတွေးစင်အကလေးရဲ့နှစ်ဖူးကြည့်အဲ့ဒါချွင်းမုံနဲ့တွေးတယ်မအာနာဖို့ပြောပြတာနင်အာနာဖို့ပြောပြတာကိုခေါ်တာလူမသိစင်နေတယ်သူ့ပြီးပေါ့ဟင်းဟင်းဟင်းပြောပြတာလားဒေရှင်နယ်ဟန်နေလဲခေါ်တာဝင်ပြောတယ်အသူဘလို့တူတကအမလေးမကွေးပရိသတ်ကလည်းရီလိုက်ကြတာနော်သူများမကောင်းပြောတော့ကိုအောက်ကနေကျုံမင်းတခေါ်ပြောတာဟုတ်တော့ရည်ကြတာဗောကျွန်တော်မခေါ်ဘူးလို့မပြောပါဘူးကျွန်တော်ခေါ်ပါတယ်အဲငါလူချင်တာဒါပဲအမှန်တရားဝန်ခံလောကမှာအလုံးလှကျင်ကြလို့မှန်ရှိမှအကြာကြီးပြင်ကြကျွန်တော်လည်းလှကျင်တာဗောနော်လှကျင်တာဗောအဖေနဲ့အမေနဲ့ဘယ်လိုလုပ်လိုက်မှမသိငါအဲ့မှာမူးလာလို့ဗောဟဲကျုံမင်းမူစားတခေါလေးတခေါလေးအဲ့ဒါကြောင့်လည်းတူတယ်သူ့အမေခြံအောင်ပေးမှာခွေးချီရတယ်တွေ့။အော်ခွေးချီရတွေ့မှာပေါ့ငါဒီကြီးကြီးဆိုင်စီလာ။ကဲကောင်းပြီ။ငါညီမလေးနင်တို့ကလည်းတခေါပြောတော့ရည်တာရက်ွက်ကအောင်စေရရက်ွက်အောင်စေရရက်ွက်ကတော့ရှက်ကုန်မရှက်။ဘာဖြစ်လို့တခေါပြောပြောတဖြည်းပြောပြောငါအားကိုအားလည်းမငယ်ဘူးရှက်လည်းမရှက်။ဘာဖြစ်လို့ငါတယောက်တည်းခေါ်တာမှမဟုတ်တာ။အဲဖိုက်ပုံးနဲ့ဖိုက်ပါသွားဖိုက်ပါသွားပြိဿနောက်နေနေဆုပ်ကြခင်ဗျားတို့လည်းလက်ရီးမနေနဲ့။တော့ကြအောင်စရာရက်ကွက်ကပြိဿနဲ့ကြော်မင်းတော့ခေါ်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 နဲ့သွားချင်းခုတ်ပုံးမယ်ခင်ဗျားတို့အဲ့လိုတကယ်မဟုတ်ပါဘူးမသားကြီးကရှေးတယ်။မင်းပြောမှအောင်စရာရက်ကွက်တယောက်ကလုံးခေါ်ကုန်ပြီ။ထူတော့ပါဘူး။တခေါ်အပေါင်းသူတော်ကောင်းတို့ပြိဿပေါင်းသူတော်ကောင်းတို့ငါခေါ်အကုန်ခေါ်မှာ။ကဲပန်းပတိစရာနောက်ကရကွင်းသည်ကျွန်တော်ကြည်ထားအလုတ်လုံနေတာနော်တယောက်ထဲကောင်းရုံနဲ့ဒီဆိုင်ကမကောင်းနိုင်ဟုတ်ပြီနော်အဲ့တော့မင်းတို့ကောင်တွေကတ်ထက်နေအောင်တူပေတူဘောဂျီအဖွင့်တဇွေးထွက်လာလာကြည်တာအပြစ်မပြောနဲ့ငါတို့လူရှင်တော်နေတဇွေးကိုကြည်နေရငါလည်းပြောရမှာဂျင်းနဲ့တဲ့ကောင်ပြောလေသုံးရောင်မင်းတို့ဒို၃ရောင်တီးကြအောင်အဖွင့်အပိတ်ရကွင်းမှာတန်တိုးတန်ရှည်ရှိရနော်တီးကြအောင်တန်တော့လိုချင်တာဟုတ်ကောင်မင်းပြောနေတာရကွင်းဒီမှာထမင်းစားတဲ့ကောင်မင်းကပြောနေတာမင်းဆိုင်းစီယံမင်းပြောလိုက်အဲ့သွားလေးနှချောင်းနဲ့ရှေ့ထွက်ထွက်လာတယ်မင်းကျော်မင်းရမခေါ်သလားအောင်မေးခေါ်လိုက်တဲ့ကောင်လည်းအကုန်အခေါ်ကြီးပဲမင်းကပြောနေတာရကွင်းဒီတဲ့ကောင်ဟုတ်ကောင်မင်းတန်ရှည်တန်တူပြောနေတန်ရှည်ရကွင်းမှာတန်ရှည်ရှိတယ်တန်ရှည်မင်းတို့ခင်ဒီရတန်ရှည်ဖွင့်ချလိုက်စမ်းအေးတန်တူပိတ်စမ်းတန်တူအေးအဲ့ဒါမသိမရှင်းမှတ်ထားနော်ရှည်ခြင်းတော့လေလကွင်းတဲ့တူခြင်းတော့လေလကွင်းတဲ့ပြမှတ်ထားမတားလေးမျက်လုံးထဲမှာတိုင်းချမ်းတွေပဲဖတ်နေရဘလုံးကြီးလုံးလို့ဟာတိုင်းချမ်းတွေဖတ်နေမူဆန်မူဒူးစကားတွေလာမသိငါရကွင်းတွေကိုပြောနေတာတန်ရှည်တန်တူပြောနေတာဘလုံးကြီးလုံးလို့ငါကြီးတန်ရှည်ဖွင့်လိုက်စမ်းတန်ရှည်အေးတန်တူပိတ်လိုက်အေးအဲ့ဒါပြောတာရှည်ခြင်းတော့လေလကွင်းတူခြင်းတော့လေလကွင်းလို့မှတ်ထားနော်အော်ချစ်ကိုရှည်ခြင်းလဲလကွင်းတွခြင်းလဲလကွင်းဟုတ်တယ်ဟိုငါ့လိုမတွမရှိကြတော့မင်းကြတော့မီးဖုတ်ပြရပါမသားလေးညှော်စော်နေနန်းကိုတော့ဘယ်လိုလုပ်တရောင်းသားတွေတေချာနာထောင်ဆိုင်းမှာအတန်တွက်ရောင်းစားနော်ဂီတအတန်တွက်အရသာလေးခံလွယ်လို့လှုပ်စားတဲ့ထဲမပါကြနဲ့ဟေးရန်ဒီမဲငါကြည့်တာတေချင်းတို့ထင်ရမှုန့်နေဆိုင်ဆရာကြီးငါဖင်ကြီးကြည့်မနေနဲ့နောက်ကနေမလို့ပါနဲ့ကွာငါဖင်မျက်နှာမွေးလေးပါမင်းဒီကြည့်ပါမင်းမင်းဖင်ကဘာလုပ်မှာမလဲဩမှတ်ရဟဲ့ကောပတ်တလုံးနဲ့တပေါက်တယ်ရှေ့ကတိန်နောက်ကတီးကတ်ထထားကတ်ထားကတ်ထားမင်းတို့နှစ်ယောက်ကတ်ထားအဲ့ဒါလကားပြောနေတာမဟုတ်ဘူးဆိုင်ထဲမှာဟောဒီကပတ်တီးနဲ့နှဲဆိုတာဒါမင်းတို့ကလင်မယားနော်ကတ်ထနေမှာခဏရတာဟိုဘက်က GT နဲ့မောင်းတီးဆိုတာဒါသူတို့နှစ်ယောက်လင်မယားဟိုဘက်ကပမ်မတီးနဲ့လကွင်းတီးဆိုတာအဲ့ဒါသူတို့နှစ်ယောက်လင်မယားဟောဒီနောက်ကလူရှင်တော်နဲ့နောက်ကဇိုးတော်ပြောလိုက်စမ်းဘာမှမတော်ဘူးတော်လိုက်လေတော်လိုက်ကြဘာဖြစ်လို့နင့်မူတဲ့မှာတော်ပါရိုက်ခံမှာပေါ့လူရှင်တော်အပေါက်ကလေးတွေပိတ်တာဟဲ့ကောင်နေစရာ
Ada ke jenar dia Nelia, nasi caw ni versi dia. Eh, mana kalau nasi caw, aku kalau nasi caw bela. Dia dah sah tak kau berontak maru. Eh, jenar mi dua lupa, nasi kombo. Eh, aku kau ni wong ni thuda kau rajin tak? Eh, ni aku pelang pelang dong ni dah. Menurut lu dah ni aku, ke jenar ni lini kau ni si. Oh, nanti ni aku tu tak jambi. Ni aku pada ni dah ni. Kalau ni nyasa ni nyanyi ni, menurut nampak light tahun ni malu ngah show meja tu, ha, ngale tu pemain mau dah mati, no, tu minyak ya malu biar ni, tu minyak tu malu ni tu minyak gusoi, amal ni tu esok mabi he. Nampak nasi alian nasi cak, makui beri tadi, pasang si mungkin zeta, no, nampi lo, wisai mah, sui cai telau welu ya, cenderu anu minyak nasi doa bi nganya malu. Betul ama le tambo mataro, loka mali, sayi seaji cium nyu biar ni jangan segalu be. Pandi de duga, pandi ye, kanzare duga, kanzabi ya. Hode no, nesiari kanzabi melu mesiron, nede me kelia sa sial larom. Betul ama mau jalan, nesia babi meru. Tambo kum nyama yo ya no, nyamari ama biro, down down, ding ding, guang guang ni lau be, si dan ding ni ja. Kenal kan nesia? Ngau cerita, betul lo? Kiu say. Nenek ngaji no? Kata, apa dia saya? Apa mali kue yang di? B, T, T. Ada berdei kau ni no? Say ma berdei de, K ma berdei de, no? Lu ma le berdei si. Lu ma berdei si tu lah saya. Lu ma apa berdei dong bu? Apa dia tu? Mada mada. Beri, mimi beri dia. Tapi uis siapa yang ngaco lembah lah. Mungkin beri allu dua dulu dia tuan. Beri dia lah. Jalung ni mianai dah. Belum mianam di. Lucian nomian naga piawan menau mesu. Tung dan ni zaga ye boleh. Jangan beri dia. Sai ma beri sudah. Pa beri dong. Si da wa da beri. Si macamane di na ye. Tepui lungu data lah. Si beri. Kama jaro operate. No. Sangai macam orang lebrai bo, lu macam orang bahrai dong ni. Nganya malu, ngan malu. Besar petik ha. Piot dia ma? Yo. Ma piot dia metua membiu ni. How we know? How day? Ada baru. Besar petik. Besar petik. Loka ma tui thare dah tersyada segar. Lada lo tizi nain de asyik miana segar. Segar. Segar piot orang macam mana? How day? Kero nganya malu. Luma bawa rido, besar betul. Tadi tahu, kau biar lai lo turun mitan tu, mau nama tadi biar sian tua me, taya tua me, cami tua me su biar. Yo, kau biar lai lo tepat lu doka yang lain su, betul tak? Tepat lu kau biar lai lo dah suai dong suai tak terlalu deh tim, betul? Biar ne, biar ne. Pelak mana ni wali deh, tapi ayah semua me pilih. Okay, kalau nak lulusan ni, wali kain ada mah, di ni ada mah, tercium ni tercium kan, tunggu zatai di mah pilih. Jangan beri dah, pilih nak rompi bah. Dia ada sui miodoh di. Makui sui miodoh. Yakwa ka? Yakwa. Tua jia. Tiga ni buat rolak kue kue babi babi soma. Soma, soma. Kujau menga saya wanita ni lepak kue kue babi babi soma. Soma. Yang kisah, nesia. Meleno. Napun nanti me kue kue. Tapi cek me babi babi. Mau. Kisah. Kami ada cewa kue kue. Pai do, saya siapa kau jomeng a, bape kue kue lepe pie pie soma, soma gua, ne siapa, milen na pun na teme kue kue, tapu cekhe me kue kue, mau no ya, cia, kami ada cia kue kue, ya pai do, ni we suwe suwe, tadi apa ni ke lai lu, you say. Besar bau ka, ha? Biar je naik, biar teh naik je ni dekau ni, kau say? Ha! Nenek, hey! Lau mah, lau mah, bukan ngaji. So, di sesama cilenya tanah ini nyale, tutu ngangga mau me, bau yang ini le, kira-kira ulang kena. Lengah jauh suah.
ောက်လာရွှေမန်းနေမောင်ရဲ့အဖေဆက်ဆက်ဆိုပါလားအေးဟိုအေးဟိုဆက်ဆက်ရောရဆိုင်ဆရာဆိုင်ဆရာရဲ့တစ္ဆာသမချင်းလေတာနေနေရတယ်သူတူငါငါမမဲပေါ့မြန်ရင်လေဖြစ်နေငယ်အိုလောကရန်ဒီလောကဒန်ရဲ့ဆိုင်ပြေလောလာတယ်မတော်လန်နိုင်ဘူးဝဲဆိုတော့နုပညာအင်မတန်ပညာရှင်တွေပေါ်တဲ့အရက်ဒေတာလို့ကျွန်တော်သိထားပါတယ်ပေါ်ပေါ်တန်တန်လည်းကျွန်တော်အလုံးမလုံးရဲပါဘူးကဲအဲ့တော့အခုကျွန်တော်ပနာမတီးလိုက်တဲ့သချင်းသည်ဟိတ်မြမဆိုင်ဆိုင်လို့တီးပြနေခြင်းဖြစ်ပါတယ်ပထမဆုံးတီးလိုက်တဲ့သချင်းသည်အလင်းငါကျော်စွာအဖိုးရွှေမန်းဥတည်မောင်ကြီးရဲ့အသစ်ဆက်ဆက်ဆိုတဲ့သချင်းဖြစ်ပါတယ်တားလီကျမ်းမှာချမ်းသာပါသည်ပညာတကြီးဖြစ်ပါသည်ကောင်းသောအရာမှန်သမျှငါတူလေးပိုင်ဆိုင်နိုင်ပါသည်ကဲပရိသတ်မခွေးရာဒီယပူတယ်ဗျလှကျင်လို့တော့မဟုတ်ဘူးလူမြင်ကောင်းအောင်တိုက်ပုံဝေးရတယ်ဘိုးအိုက်ကြက်ထုတ်နေမလဲကဲထားကြစို့
မမနိုင်ရှင်ပထမဆုံးတီးတဲ့သချင်းသည်အလင်းငါကျော်သောဘဝဥတင်မောင်ကြီးရဲ့ရွှေမန်းဥတင်မောင်ကြီးအသက်ဆက်ဆက်အဖိုးရွှေမန်းဥတင်မောင်ကြီးရဲ့အသက်ဆက်ဆက်မညမတို့ရှေ့တော်ပညာရှင်တွေသိလေးစားဖို့ကောင်းတယ်နော်အသက်ဆက်ဆက်တဲ့ဘလောက်ပဲအသက်အဆန်းနေပေါ်နေပါသေးတနေ့တော့အယိုးကိုတလေလေပဲလို့ဒါကိုပြောချင်းသင်္ခါရသဘောပေါ်ဗျာနားထောင်တတ်ရင်တော့ကောင်းတာပေါ့ဒါကတရားသဘောပြောတာနော်ဒုတိယဆိုလိုက်တဲ့သချင်းမနိုင်ပြောသားမမြန်လေးတော်ကကဲတားတို့သမီးတို့ငိမ့်ငိမ့်လေးနားထောင်အောင်ကဲလေးလေးအမကြီးငိမ့်ငိမ့်လေးနားထောင်အောင်နော်ခဏလေးအနုပညာတဲ့ငါညီမတို့မှတ်တာကျွန်တော်မြင်ရတဲ့စကားလေးပြောပြမယ်သချင်းရေးတဲ့ပုံကိုယ်ဒီညံညံစူးစူးညံညံနဲ့မှသချင်းရေးဘူးသလားအနုပညာနုနယ်တာကိုပြောတာနော်သူကအတွေးခေါ်နေရေးရတော့အဲ့ဒီအသွေးလေးပြတ်သွားမှဆိုလို့သူအခန်းထဲဖြစ်ဖြစ်ရင်းရေးတယ်အခန်းထဲမရင်သိစိတ်တဲ့နေရာမှာသွားရေးတယ်အတွေးတွေပေါ်အောင်လို့အနုပညာနုနေပကြီဆွဲတဲ့ပုံကိုယ်တွေလူရှုပ်ရှုပ်တယ်မဆွဲကြသူတို့ရဲ့အတွေးခေါ်တွေပျက်စီးသွားမှဆိုလို့အဲ့တလောက်နုနေတဲ့အနုပညာတဲ့ဒါကြောင့်ပရိသတ်မညံပါနဲ့လို့ဒါကိုပြောတာအောက်ကညံတော့ကျွန်တော်တီးတာဘာမှမသိဘာမှမသိတော့ဟိုးအရင်တော့ကသမီးဖြစ်သူကိုမအေးရမှားတဲ့ငါသမီးလေးအမေမရှိတော့ထမင်းအိုးလေးနှဲ့ထားလိုက်အောင်နော်ဒါပေမဲ့လို့သမီးနှဲ့တဲ့အခါလက်ပူသွားရင်လေသမီးနားကင်နော်မအေးရမှားလိုက်တာဟုတ်ကဲ့ပါဆိုပြီးသမီးလေးကမအေးမရှိတော့ထမင်းအိုးနှဲ့တဲ့အခါလက်ကလေးပူသွားတော့နားကင်ဆိုတော့သမီးကနားသွားကင်မအေးပြောတဲ့အတိဘယ်ကသမီးထမင်းအိုးနှဲ့တဲ့ကလက်ပူသွားရင်ချထားနာနာပြီးကိုင်ဒါကိုသူကနားကိုင်တော့ဆိုတော့လျှက်တပြက်မသိတော့နားသွားကိုင်တော့ပူပြီးနားပါထပ်ပူသွားအတိဘယ်နားမလဲအရာအလုံးကလွဲသွားတတ်တယ်နော်အခုကျွန်တော်ဆိုင်းဆိုလို့ဆိုင်းလို့တီးပြချင်တာမနိုင်ရှင်ဆိုတဲ့တချင်းကမျက်လေးတော်ကဟုတ်ကဲ့ကဲနောက်ကနှဲ့เสียလာသားမဟုတ်ကဲ့ရောက်ပါလားကြောက်ပါ့ကဲပရိသတ်ဖြည်းဖြည်းနားထောင်အောင်နော်ကျွန်တော်ဒီကနေ့ပွဲចောင်းဆရာကြီးဥက္ကမောင်စွေပညာမွန်ကကျွန်တော်ကျောကဘာခေါင်ရည်တိုင်ကအကိုကြီးကျွန်တော်ဥစိုးဝင်းဒီမှာကျွန်တော်ပွဲငါတာဝန်ခံကြီးဦးမြဦးအောင်ငွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကို40ပေးတယ်ဒီပွဲကျွန်တော်55သိန်းလိုက်တယ်မနေ့ပြန်ဒီကနေ့နေချင်းကူမိထီလာမြို့ပေါ်တက္ကသိုလ်ចောင်းရှိကျွန်တော်ဒီမှာဖြစ်ပါမနေ့ပြန်နေချင်းကူပေါ့နော်ပြောကျင်တာကကျွန်တော်သိန်း40ပေးတယ်ဒီကနေ့ညကျွန်တော်တန်အောင်လှုပ်သွားမှာဖြစ်ပါလောကမှာဟိတ်တန်ရာတန်ကြီးတွေတောင်းထားရင်တန်ရာတန်ကြီးပြန်ပြီးပေးစမှာလောကမှာတန်တယ်တန်ရာတန်ကြီးတောင်းထားပြီးတန်ရာတန်ကြီးအလုံးမလုံးပဲလိုချင်နေတဲ့သူဟာမသိမသာခိုးစားနေတဲ့သခိုးနဲ့တူတယ်အဲ့တော့ကျွန်တော်ဆိုင်ထဲမှာဒီကနေ့ညတခိုးပါလားမပါလားကျွန်တော်စမ်းပြရသည်ခင်ဗျာနောက်ကနှဲစရာခင်ဗျာမင်းတပွဲဘယ်လောက်တောင်းထားတာလဲငါစီ2သိန်းကျွန်တော်ဆိုင်ထဲတပွဲလုံးလိုက်လာတာအလကားလိုက်လာတဲ့ကောင်တကောင်မှမပါကြီးကောက်တင်းနဲ့တောင်းလိုက်လာကြတာနှဲစရာတယောက်တည်းကျွန်တော်2သိန်းပေးရတယ်အမေတို့ဤဆိုင်က40တဲ့45သိန်းနဲ့များတာဒီလိုမြင်ကြလိမ့်မယ်ကျော်မင်းတယောက်တည်းကျင်45သိန်းကများတယ်အဖွဲသားကျွန်တော်မှ20နဲ့3ယောက်ပါတယ်တယောက်ကို2သိန်းနဲ့ဝေလိုက်ရင်အယောက်20သိန်း40ထွက်2သိန်းနဲ့ဝေတာနော်ကြံတဲ့3ယောက်2သိန်းနဲ့ပေါင်းရင်46သိန်းဖြစ်ပြီရှင်ဘုရားအပြန်ကြရအောင်ထည့်ပေးလောက်ဘုရားကြီးနော်ဒါက2သိန်းနဲ့တွက်ပြတာကဲဟုတ်ပြီတောင်းထားကြတဲ့ပုံကိုယ်ဒီမင်းတို့တောင်းထားတဲ့ပတ်စံနဲ့မင်းတို့တူတူတန်တန်အလုတ်လုတ်ပြီးယူတာလားလွယ်လို့ခြောင်လို့လှုပ်စားတာလားစမ်းကြည့်အောင်ငါတီးသလိုမှုန့်နိုင်လားဟုတ်ကဲ့မှုန့်နိုင်ပါလေတပြည့်နေရမဟုတ်ဘူးเนาะမကွေးမြို့ဘဘအဘကြီးရွှေမန်းတင်ရဲ့မြို့ဖြစ်ပါတယ်ကျွန်တော်လေးစားရတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်အဘလည်းဒီနေရာကနေလွတ်စွတ်တန်းတရင်ကတော့ရေးအဘတို့ပညာတွေကျွန်တော်မကင်းပါဘူးခမအဘလည်းကတော့ရေးငန်းကြီးတေချာမှုန့်เนาะဟုတ်ကဲ့ရတယ်เนาะဒီခေတ်
ချင်းနှဲရှာဖို့မလွယ်တော့ဘူးဒီကောင်လေးကမုံရွာဘက်ကမုံရွာမှာငတ်ပြက်နေလို့ကြုတ်ခေါ်ထားတာဒါရိုးရိုးပါပဲမဟုတ်ဘူးလားဟေ့ဟုတ်ပါအေးကိုဘဝကိုသိကွာနော်နှဲဆရာလေးက26နှစ်နာမည်ကကျော်မင်းထက်တဲ့ကျွန်တော်နာမည်အပြည့်စုံကကျော်မင်းခန့်စိုင်းနံပါတ်ကနှလုံးဆိုတော့တချင်းကြီးကလွယ်အောင်ဆိုကျွန်တော်ဆရာမန္တလေးသိအောင်ကကျော်မင်းလို့ပေးလိုက်တာဘေးရွာရောက်ရောက်ကျုပ်ဖိုးကြီးဦးကြီးလို့ထင်တာနံပါတ်ကြီးကကြီးနေတာအပြင်တွေးလိုက်မှလူကချော်မန်းသိတယ်ဘာဖြစ်တာငါမရှက်လို့ပြောတာငါအားပေးမဲ့မလူမရှိဘူးလေဟာနောက်ကလူရှင်တော်တွေလည်းသက်ခေါ်တယ်ကျုပ်ကိုကဲအဲ့တော့ကိုယ့်အကူပဲအာသာပြီးပြောရတာပေါ့ပမနီဆရာမင်းငါထက်ဘယ်လောက်ယူထားသိန်းနဲ့9000ငါညီမတို့ဒီပမ္မရိယဘေးအားတော့လို့မေးမန္တလေးမြို့က90ဆတာလိမ့်မယ်ဆိုပြီးရုပ်ရှင်လောကမှာအကယ်ဒမီဆုရသွားတယ်ဘာဘာစိန်မွတ်တာအကယ်ဒမီဘာဘာစိန်မွတ်တာရဲ့နောက်ဆုံးအငယ်ဆုံးတစ်ပည့်အဘကတော့ကိုဗစ်ရောဂါနဲ့ပါပြီးဆုံးသွားပြီကျွန်တော်အဘကလေအဲ့တော့ပညာရှင်တွေမရှိတော့မင်းဆရာကောင်းနေနဲ့နေခဲ့တာဆိုတော့တပွဲဘယ်လောက်ယူထားတသိန်း9000အချောင်ရလို့လှုပ်စားတာလားဟုတ်ဘူးနော်အေးအဲ့တော့မင်းတန်ရတန်ကြီးတောင်းတိုင်းတန်ရတန်ကြီးလှုပ်ကြည့်အောင်တစ်ဖွဲ့လုံးစစ်မမရဘူးတော်ကြာကြော်မင်းတယောက်ချင်းပတ်စံစားတဲ့ထင်းနေမှာကြလို့ငါလည်းမင်းတို့မျှပေးထားမင်းတို့လည်းတန်အောင်ခိုင်းမယ်ကဲပါမတိဆရာတီးကြည့်အောင်နော်ပေါ်ပေါ်တန်တန်တော့မလုံနဲ့နော်ချကြည့်အောင်ဆိုင်တီသမားနဲ့ဆိုင်မင်းသားနဲ့မကွဲတော်တဲ့ခေရောက်ခေကာလာကဆိုင်မင်းသားတွေတိတ်များလာတယ်အရွယ်ငယ်ငယ်ရုပ်ကလေးချောလာရင်ဆိုင်เสียဖြစ်တဲ့ခေငါညီမတို့ဆိုင်မင်းသားတွေပေါ်နေတဲ့ခေထဲမှာဆိုင်တီသမားတွေရှားလာပြီတော့ဒီကနေ့ညတီးတော်မှာပါကျွန်တော်ရုံမလာလို့သူများပြောနေခြင်းမဟုတ်ဘူးနော်ကို့အနုပညာဂီတပျက်စီးတော်မှာဆိုလို့ထိမ့်သိမ့်နေနဲ့တီးပြခက်ကဘေးရွာရောက်ရောက်ဘေးနေရောက်ရောက်တောင်းမှန်တည်နေရတဲ့ခက်မြမဆိုင်ကိုမြမပြိတ်သက်တွေရှိတောင်းမှန်နေရမှာတော့တော်တော်သိခါကြနေဟုတ်တယ်နော်ဒီကနေ့မကွေးရတော့လေးစားထိုက်ပါတယ်တကယ်ဆိုင်နားထောင်နဲ့ငိမ့်နားထောင်လို့ကျိနေတယ်ပမတိဆရာခမားလဲတန်တယ်နောက်ကဆူတော့ခေါင်းမရအောင်မရအောင်ဘေးအခုခက်ကလွယ်လို့လှုပ်စားတဲ့ပုံကိုယ်ကြီးများပဆံရချောင်းတာကိုမေတို့ပရိသတ်ကငွေပေးပြီးအနေတဲ့ပရိသတ်နဲ့ဆိုတော့ဆိုင်းကလိန်ကောင်းလာပရိသတ်ကလည်းငွေပေးပြီးအနေတော့ဆိုင်းတန်လားမတန်လားလည်းမသိဘသူကဘလို့ဒီမှမသိဘူးအော်ဂင်ဂီတာတချင်းနှစ်ပုတ်သုံးပုတ်ဆိုကြိုက်နေတဲ့ခစ်ဆိုတော့ကျွန်တော်တို့ခစ်ကအမေတို့ရေလိန်လို့ကောင်းလာတဲ့ခစ်လိန်နေညာတယ်ဆိုတာဟာတခဏတော့ကောင်းတာပေါ့ရရှိမကောင်းကဲနောက်ကမနိုင်ရှင်ခင်ဗျားတပွဲဘယ်လောက်တောင်းထားတော့တသိန်းနဲ့8000ဟမ်တသိန်းနဲ့8000ကျွန်တော်ထဲမှာတသိန်း8000ပေးရတယ်ကျွန်တော်မောင်ကျော်မင်းဟဲ့ဒီဆိုင်းနေရောအဲ့ဒီဘောက်ဆက်တွေရောဆိုင်းကားတွေရောကျွန်တော်ရင်းထားတာနဲတာမဟုတ်အဲ့ဘောက်တစုံဒီဘက်ကဘောက်ဆန်လေးနှလုံးထင်တသိန်း150ရှိတယ်တတွဲကိုကျွန်တော်ရင်းထားတဲ့ငွေပြောတာဒါပေမဲ့ကျော်မင်းလည်းအားလုံးတွက်လိုက်ရင်နှစ်သိန်းစားရတာနှစ်သိန်းချင်းတူတူတော့အိတ်ဆွဲလိုက်လာတဲ့ပုံကိုယ်တွေပေါ့ဗျာကဲမနိုင်ရှင်စိုးနိုင်မှမလားစိုးနိုင်ပါတယ်အဲ့လောက်နဲ့မရဘူးသူများပတ်စံယူထားတာအော်နိုင်လားအော်နိုင်နေရည်ကျင်စရာကောင်းတာကွာစိုးနိုင်လားစိုးနိုင်တယ်အော်နိုင်တယ်ဘေးရလိမ့်နော်လောကမှာငွေလွယ်လွယ်နဲ့ရနေတလောလောကလူသားအလုံးတထေးကြီးဖြစ်မှာမလွယ်လို့ခတ်လို့တယောက်နဲ့တယောက်အဆင့်တန်းနေနေကြွားနေတာဟုတ်ပြီနော်အဲ့တော့ချမ်းသာခြင်းစေတနာမမွဲနဲ့စေတနာမွဲရင်ကံမွဲတတ်တယ်အွန်နိုင်လားအွန်နိုင်အွန်နိုင်လားအွန်နိုင်တသိန်း8000တောင်းထားတာဒီလောက်တော့လောက်မှာပေါ့အွန်နိုင်ချရအောင်